Makuita in Dizaji, Pakoku, Upaiku,
မျိုးသားဒီမိုကရေစီအဖွဲ့ချုပ်တသိန်း2220မဲမကွေးတိုင်းဒေသကြီးပေါ့ဦးရထွန်းဝင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 92,139 မဲမကွေးတိုင်းဒေသကြီးကန်းကောဒေါ်ရင်မင်းလှိုင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် 98,649 မဲမကွေးတိုင်းဒေသကြီးတီလင်းဦးမြတ်လေးဦးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 19,986 မဲမန္တလေးတိုင်းဒေသကြီးအောင်မြေသာဆန်ဒေါက်တာလှမိုးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 18,385 မဲမန္တလေးတိုင်းဒေသကြီးချမ်းရည်သာဆန်ဦးမျိုးနိုင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် 11,593 မဲမန္တလေးတိုင်းဒေသကြီးမြစ်သားဒေါက်တာဦးလင်းလင်းကျော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် 65,938 မဲမန္တလေးတိုင်းဒေသကြီးမြင်းကြံဦးသက်လွင်ခေါ်ပေါခင်မျိုးသားဒီမိုကရေစီအဖွဲ့ချုပ် 33,344 မဲမန္တလေးတိုင်းဒေသကြီးငစွန်ဦးမင်းသိန်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်46,863 မဲမွန်ပြည်နယ်တထုံဒေါ်မမခိုင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် 48,283 မဲရခိုင်ပြည်နယ်ပုံတကျွန်းဦးဦးထွန်းမောင်ရခိုင်အမျိုးသားပါတီ32,465မဲရခိုင်ပြည်နယ်ရသိတောင်ဒေါ်ခင်စောဝေရခိုင်မျိုးသားပါတီ38,950မဲရခိုင်ပြည်နယ်ကြောက်ဖြူဥပရှင်ရခိုင်မျိုးသားပါတီ28,138မဲရခိုင်ပြည်နယ်ပန်လွဲဥမင်းကြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 23,551 မဲရန်ကုန်တိုင်းဒေသကြီးသင်္ကန်းကျွန်းဥရွှေလှခေါ်ဦးရွှေလှဝင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 86,990 မဲရန်ကုန်တိုင်းဒေသကြီးတန်လင်းဦးလွင်ကိုလတ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် 83,380 မဲရန်ကုန်တိုင်းဒေသကြီးခရမ်းဒေါက်တာအေးမင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 46,992 မဲရန်ကုန်တိုင်းဒေသကြီးမယန်းကိုဒေါက်တာမေဝင်းမြင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် 69,995 မဲရှမ်းပြည်နယ်တောင်ကြီးဒေါက်တာဒေါ်သန်းငွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 65,999 မဲရှမ်းပြည်နယ်ညောင်ရွှေဦးဝင်းမြင့်ဦးခေါ်ဦးနေမျိုးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်49,965 မဲရှမ်းပြည်နယ်ရက်ဆော့ဥခင်မောင်မြင့်ပြည်တော်စုကြက်ခန့်ရေးနဲ့ဖွံ့ဖြိုးရေးပါတီ32,638မဲရှမ်းပြည်နယ်ဖဲခုံဥဖိုးမောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်2,495မဲရှမ်းပြည်နယ်လွိုင်းလင်းဥခင်မောင်ပြည်ပြည်တော်စုကြက်ခန့်ရေးနဲ့ဖွံ့ဖြိုးရေးပါတီ15,925မဲရှမ်းပြည်နယ်ကွန်ဟိန်းဒေါ်နန်းခင်စောရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ9,661မဲရှမ်းပြည်နယ်မိုင်းကန်ဦးဆိုင်ဆိုင်မိုင်းရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ12,235မဲရှမ်းပြည်နယ်မိုးနယ်
ရှမ်းပြည်နယ်မိုးနယ်ဦးဆိုင်ဆန်သိမ့်ရှမ်းတိုင်းရမရဒီမိုကရေစီအဖွဲ့ချုပ်ပါတီကိုရောင်၆၄၀နမဲရှမ်းပြည်နယ်မောင်းမယ်ဦးဆိုင်ငေါဆိုင်ဟိန်ပြည်တော်စုကြံခိုင်ရေးနယ်ဖွံ့ဖြိုးရေးပါတီ ၃၄၅၃မဲရှမ်းပြည်နယ်သိန်းနီဦးဆိုင်ဦးခန့်ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီရှစ်ထောင်၄၈၃မဲရှမ်းပြည်နယ်တန်းရန်ဦးဆိုင်မောင်ပွင့်ခေါ်ဦးအောင်ပွင့်ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ၁,၉၄၉မဲ ရှမ်းပြည်နယ်မိုင်းရယ်ဦးဆိုင်တီဟာကျော်ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ၁,၄၀၄နမဲရှမ်းပြည်နယ်နမ်တူဒေါ်နန်းခန့်အေးရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွတ့ချုပ်ပါတီရှစ်ထောင်၁၈၀မဲရှမ်းပြည်နယ်မိုးမိတ်ဦးတိုးပေါင်အမျိုးသားဒီမိုကရေစီအဖွတ့ချုပ် ၁,၄၆၀၀နဲ့၇မဲရှမ်းပြည်နယ်ကွန်းလုံးဦးရန်ကျင်းကန်ကိုကဒီမိုကရေစီနဲ့ညီညွတ်ရေးပါတီ၅,၉၀၀နဲ့၇မဲရှမ်းပြည်နယ်ကုန်းကျန်းဦးလီကျင်းဖူကော၅၀ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ၅,၁၀၀မဲရှမ်းပြည်နယ် မမ်ဦးတင်အေးသတိပုဂ္ဂလာ၄,၃၄၈မဲအေယော်ဒီတိုင်းဒေသကြီးပသိမ်ဦးဝေလိုင်ထွန်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်၉,၆၄၂၈မဲအေယော်ဒီတိုင်းဒေသကြီးငပုတော်ဦးသန်းအောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်၆,၃၈၃၄၅မဲအေယော်ဒီတိုင်းဒေသကြီးမြောင်းမြတ် ဒေါက်တာစိုးမိုးသူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်၈,၁၀၀၀မဲအေယော်ဒီတိုင်းဒေသကြီးဝါခိုင်မှဦးစော်သိန်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်၆,၉၀၀နဲ့၁၀၀မဲအေယော်ဒီတိုင်းဒေသကြီးလက်ပုတ္တာဒေါက်တာအေးကျူအမျိုးသားဒီမိုကရေစီအဖွဲ့ချုပ် 9,965 မဲအေယော်ဒီတိုင်းဒေသကြီးမော်လမြိုင်ကျွန်းဦးဝင်းစွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်6,965မဲဆက်လက်ပြီးတော့တော်တော်ကိုယ်စားလှယ်တွေရဲ့ရလဒ်တွေကိုည9:00မှာဆက်လက်ကြီးညာပါမယ်အားလုံးကျေးဇူးတင်ပါတယ်